တန်ကြီးဆိုတဲ့ကောင်လေးကအလုပ်လုပ်ဖို့အေးအာနေထလိုက်ပြီးအလုပ်အသွားနေတဲ့လမ်းမှာသူဆက်အမဲ့အကျွေးတွေကြောင့်စဉ်းစားနေခဲ့ပါတယ်။သက်ပင်နေခိုးရောင်းတာကတစ်လောက်360၊ကြောက်ကက်ရောင်းလိုက်တာကတသန်းနဲ့2သိန်း၊ညာဘက်မျက်လုံးက300၊ငွေရပါပေါ်လုံးတွေရောင်းလိုက်တာက10သိန်းထက်နေသလားဆိုပြီးစဉ်းစားနေရင်ဆက်အမဲ့အကျွေးတွေက38သန်းနဲ့4000ကျပ်နေသေးတာကိုသိခဲ့ရပါတယ်။သူစီမှာခေါင်းမှလှသွားဆက်လုပ်ပါတဲ့မကောင်းဆိုးဝါးတစ်ဖြစ်လဲပူချီတာဆိုတဲ့အကောင်လေးရှိပါတယ်။တန်ကြီးရဲ့အလုပ်ကတော့မကောင်းဆိုးဝါးတတ်တာဖြစ်ပြီးတကောင်တတ်တိုင်း3သိန်းရပါတယ်။အဲ့လိုတက်ရမှာပိုချီတာကိုလက်နက်အနေနဲ့တန်ကြီးကအသုံးပြုပါတယ်။ခရမ်းကြီးနေမကောင်းဆိုးဝါးတက်ပြီးရဲ့နောက်မှာသူ့ကိုအလုပ်ခန့်ထားတာအပြင်အကျွေးရှင်ဆိုရင်လည်းဟုတ်တယ်အဖိုးကြီးကရောက်လာပါတယ်။မကောင်းဆိုးဝါးရဲ့အလောင်းကိုပေါကူဇေကွက်မှာတင်အောင်မှာကြောက်ရမှာ၄သိန်းအကျွေးအတွက်အတူအေဂျင်စီကြီးဝန်ဆောင်ကရနှုတ်လိုက်မယ်ဆိုရင်တန်ကြီးဒီနေ့အတွက်ရလာတာက900ပဲဖြစ်ပါတယ်။ရေခွန်ဘားခွန်ညာခွန်နေနဲ့တခြားကျွေးရနှုတ်လိုက်သေးရင်ပတ်စံက1800ပဲကျန်တာကြောက်ဒီနေ့ညစာကလည်းပါမုံတစ်ချက်ပဲဖြစ်မယ်ထင်တယ်လို့ပိုချီတာကိုပြောနေခဲ့ပါတယ်။ဖိုးကြီးကတန်ကြီးရဲ့ကောင်းတဲ့ချက်ကပြောရင်ပြောရတဲ့အတိုင်းလုပ်တာပဲလို့ကောင်းမောင်းနေတဲ့သူကိုပြောလိုက်ပါတယ်။ကောင်းမောင်းနေတဲ့သူကတန်ကြီးနားမောင်းသွားပြီးသူတောင်းနေတဲ့စေးလိတ်ကိုစားပြရင်ရန်တရပေးမယ်ဆိုပြီးပြောပါတယ်။တန်ကြီးကစေးလိတ်ကိုပါစတဲ့ထည့်လိုက်ပြီးကောင်းမောင်းသူကသဘောကျသွားခဲ့တယ်။ကောင်းဘောကနေရန်တရပြစ်ချပြီးမောင်းထွက်သွားပါတော့တယ်။တကယ်တော့တန်ကြီးကစေးလိတ်ကိုမစားခဲ့ပါဘူး။အိမ်ပြန်ရောက်တော့ပိုချီတာနဲ့အတူပါမိုးတစ်ချို့ကိုမျှပြီးစားကြပါတယ်။တန်ကြီးစားအမဲ့ကျွေးတွေဆိုတာကိုကူကိုသက်သေသွားခဲ့တဲ့သူ့ဖေရဲ့ကျွေးတွေပါ။သူ့ဖေတင်းကျိုင်းနာမှာပိုချီတာကိုတွေ့ခဲ့ပြီးပူချီတာကသွေးရထွက်ပြီးတန်ရရနေခဲ့တာဖြစ်ပါတယ်။ပူချီတာကတန်ကြီးကိုရံပြူကိုကြိုးစားပေမဲ့သွေးထွက်လွန်နေရကြောင့်ကိုဘသာတော်မဟန်တော်ရဲ့အနေထားပါ။မကောင်းဆိုးဝါးတွေကသွေးတော်လိုက်ပြန်ပြီးကုသနိုင်တာကြောင့်တန်ကြီးကသူ့ရဲ့လက်ကိုကတ်ခိုင်းပါတယ်။ပူချီတာကတန်ကြီးရဲ့လက်ကိုကတ်လိုက်ပြီးဒါကအလကားမဟုတ်ပဲဂရိကုသတာဖြစ်တဲ့အကြောင်းမင်းငါကူညီတယ်ငါ့ကိုလည်းပြန်ကူညီရမယ်ငါလည်းတကယ်တော့မသေးချင်သေးဘူးလို့တန်ကြီးကပြောပါတယ်။မကောင်းဆိုးဝါးငယ်တကောင်တက်ပြီးအဖိုးကြီးစီသွားပြမကောင်းဆိုးဝါးတက်တဲ့အလုပ်ပေးဖို့တန်ကြီးကတောင်းဆိုခဲ့ပါတယ်။ဒါကတော့တန်ကြီးရဲ့ငယ်ဘဝပါခုလက်ရှိမှာတော့ဗိုက်ဆာလိုအိမ်မပြောတာကြောင့်အိမ်မက်တွေကြောင့်ပူချီတာကိုပြောပြနေခဲ့ပါတယ်။ရုတ်တရက်ချောင်းဆိုးပြီးတန်ကြီးရဲ့ပတ်ဆက်တွေကနေသွေးရည်အံမာတော့တယ်။သူ့မိကလည်းဒီလိုမျိုးပဲပတ်ဆက်ကနေသွေးရည်အံပြီးဆုံးမသွားခဲ့တာပါ။အဖိုးကြီးကမကောင်းဆိုးဝါးတစ်ကောင်တွေ့ထားပြီးနှိမ်နေရမယ်ဆိုလို့တန်ကြီးကလိုက်သွားခဲ့ပြန်ပါတယ်။ဘူရောင်တစ်ခုတည်းဝင်သွားကြပြီးအဖိုးကြီးကမင်းလုပ်ပေးခဲ့တာတွေအတွက်ကျေးဇူးတင်တယ်။လူဝက်ကနည်းနည်းလေးနဲ့လုပ်ပေးခဲ့တယ်။ခွေးတစ်ကောင်လိုပဲအမေးနာခံခဲ့တယ်။ဒါပေမဲ့ငါကတော့ခွေးတွေကိုနံလို့ယွန်းတယ်ဆိုပြီးပြန်ပြောပါတယ်။တကားစစုံကြီးမှာပဲလူတယောက်ကပူချီတာကိုကင်နာရဲ့ဒန်ဂျီရဲ့နောက်ကနေဓာတ်နဲ့ထိုးချလိုက်ပါတယ်။ဓာတ်ကဒန်ဂျီရောပူချီတာရောထုတ်ချင်းပေါက်ထွက်သွားတာပါ။အဖိုးကြီးကသူ့အတွက်ပူပြီးအကျိုးမြတ်များစေမယ်။မကောင်းဆိုးဝါးရင်နဲ့အကျိုးတူပူအောင်နဲ့လောင်ရွေးခဲ့ပြီးမကောင်းဆိုးဝါးမှုဆိုဒန်ဂျီကိုထောင်ချောက်ဆင်ဖမ်းခဲ့တာဖြစ်ပါတယ်။ဇွန်မီမကောင်းဆိုးဝါးကြီးကသူ့ရဲ့ဇွန်မီတွေကိုမကောင်းဆိုးဝါးမှုဆိုဖြစ်တဲ့ဒန်ဂျီကိုလိုက်တဲ့ဖို့အမိတ်ပေးလိုက်ပါတယ်။ဒန်ဂျီကလည်းသွေးရည်လိမ့်လိမ့်နဲ့ဇွန်မီတွေရန်ကနေလောင်အပြေးပါသေးတယ်။ဒါပေမဲ့ဇွန်မီတွေကမိသွားပြီးဓာတ်ချက်ပေါင်းများစွာနဲ့ထိုးရခံလိုက်ရပါတော့တယ်။တန်ကြီးကခေါင်းပြက်ကန်လိုက်ရပြီးပူချီတာနဲ့အတူအမှိုက်ပုံးရဲမှာအပြစ်ခံရပါတယ်။ခေါင်းပြက်ကသွေးတွေကပူချီတာရဲ့ပတ်ဆက်ထဲဝင်သွားပြီးပူချီတာသတိပြန်လည်လာခဲ့ပါတယ်။တစ်ချိန်လုံးကတန်ကြီးကသူကမကောင်းဆိုးဝါးမှုဆိုဖြစ်လို့တကွေးကွေးမှာတော့မကောင်းဆိုးဝါးရဲ့သက်ခံရပြီးသိနေနေဆိုရဲ့တွေ့ဝင်ခဲ့ပါတယ်။သူကပူချီတာပေါ်တန်ရောက်စဉ်ကြီးပြီးသူမရှိတော့ရင်ပူချီတာဆောင်ခဲ့တိမ်မာကိုစိုးရိမ်မိတော့ပါတယ်။ဒါကြောင့်သူသေသွားခဲ့တဲ့အခါပူချီတာအနေနဲ့လူသေးလောင်းတွေကိုတင်းကျုံနိုင်သက်ရှိရင်သူ့ကိုယ်ရဲ့ဝင်လိုက်ဖို့မှာခဲ့ပါတယ်။တချို့မကောင်းဆိုးဝါးတွေကအဲ့လိုမျိုးလုံနိုင်သက်ရှိကြပါတယ်။ပူချီတာကတန်ကြီးရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကိုပြန်ပေါင်းစည်းလိုက်ပြီးတန်ကြီးလည်းသတိပြန်ရလာပါတယ်။ရင်ဘက်မှာတော့ပူချီတာရဲ့ဆက်လောက်ဖွင့်ရင်ဆွဲဖွင့်ရတဲ့ကြိုးတန်လေးကတန်းလန်းရှိနေပါတယ်။ဒီတော့ပန်းမင်းဖြတ်ပြီးတက်ထားတာတော့အသက်ရှင်နေသေးလို့ဇွန်မီမကောင်းဆိုးဝါးအံ့ဩနေပြီးသူ့လူတွေကိုတန်ကြီးကိုထပ်သက်ခိုင်းလိုက်ပါတယ်။တန်ကြီးကရင်ဘက်ကကြိုးကိုဆွဲလိုက်ပြီးဇွန်မီတွေကလည်းသူ့ပေါ်ပြုံပြီးဖိနေကြပါတယ်။တန်ကြီးကချိန်ဆောင်မှန်းဖြစ်ပြောင်းသွားခဲ့ပါပြီ။ပူချီတာကသူ့ရဲ့နှလုံးသားကိုတန်ကြီးထွက်ပေးခဲ့တဲ့အတွက်မကောင်းဆိုးဝါးတစ်ပိုင်းလူတစ်ပိုင်းဖြစ်သွားရတာပါ။ဇွန်ဘီတွေကိုဆက်လိုက်နေဖြစ်ဖြစ်ပြီးဇွန်ဘီမကောင်းဆိုးဝါးကြီးကိုလည်းထပ်ပိုင်းခွဲပစ်လိုက်ပါတယ်။ဇွန်ဘီတွေကိုအားလုံးတက်ပြီးသွားတဲ့အချိန်မှာကိုရောင်နဲ့လူသုံးယောက်ရောက်လာပါတယ်။အဲဒီရအမျိုးသမီးတယောက်ကတန်ဂျီနားကတ်သွားပြီးတန်ဂျီကလဲကြတော့မှမဟုတ်ဖတ်ပြီးပြောခဲ့ပါတယ်။မျိုးသမီးရဲ့နာမည်ကမာဂီမာဆန်ဖြစ်ပြီးသူဖတ်လိုက်တဲ့အချိန်မှာချိန်ဆောင်မှန်းဖြစ်ရှိနေတဲ့ဆက်လောက်စိတ်ပိုင်းတွေဟာအရေးပေါ်ကြတန်ဂျီဖြစ်ကိုလုံလုံပြင်းပြောင်းသွားပါတယ်။မာဂီမာဆန်ကငါတို့ကမကောင်းဆိုးဝါးဖမ်းတဲ့မဟုတ်ဆိုးတွေပဲ။ဇွန်ဘီမကောင်းဆိုးဝါးကိုတပ်ဖို့လာတာမင်းအနေနဲ့ရွေးချယ်စရာနှစ်ခုရှိတယ်တခုကမကောင်းဆိုးဝါးအနေနဲ့တတ်ခံမလားနောက်တစ်ခုကတော့လူသားတယောက်အနေနဲ့ငါကျွေးမွေးရခံမလားတနေ့သုံးနဲ့ကျွေးမယ်ဆိုပြီးဒန်ဂျီကိုပြောပါတယ်ဒန်ဂျီကမနက်စာပါကျွေးမလဲလို့မေးခဲ့ပြီးမာဂီမာဆန်ကပေါမုံမီခင်ထော်ဘတ်တုတ်ရဲ့အတုတ်ရဲ့ကော်ဖီရဲ့အချိုဘွဲရဲ့ဖြစ်နိုင်တယ်ဆိုပြီးပြန်ဖြေခဲ့ပါတယ်ဒန်ဂျီကမာဂီမာဆန်အဖြေကြောင့်တန်းတော်ပုံစံဖြစ်သွားပြီးအဲ့ဒါကအံ့ဩစရာပဲမဟုတ်လားလို့ပြောရင်အပိုက်တစ်ကဒီနေရာမှာစသိမ်းထားပါတယ်ဒန်ဂျီကမာဂီမာဆန်နဲ့လိုက်သွားခဲ့ပြီးလမ်းမှာဘိုက်စာလို့အစာပြေဝင်စားကြပါတယ်တန်ကြီးကမူလဲမလို့ဖြစ်ခဲ့ပြီဒီလိုတွေအားနေရတာကသူ့မွေးထားတဲ့မကောင်းဆိုးဝါးသူ့ရဲ့နှလုံးသားဖြစ်သွားတာ
ဒါကယုံအားခက်တဲ့မဟုတ်လားလို့မိခဲ့ပါတယ်။မာကီမာဆန်ကစတွေ့ရတဲ့အတန်းကြီးစီမှာလူသားနဲ့ရောမကောင်းဆိုးဝါးနဲ့ရောရနေရကြောင့်မိရဲ့တငယ်ချင်းကမင်းကိုရဲ့မှာရှိနေတယ်။ငါမြို့ရုံမှာအဲ့လိုပြန်ပြောခဲ့ပါတယ်။အဲ့နောက်တိုချိုမြို့ရဲ့ဒီဗန်ဟန်တာစခန်းအောင်ရောက်သွားကြပြီ။ဒီဗန်ဟန်တာပေါ်တထောင်လောက်ရှိတယ်လို့မာကီမာဆန်အရှင်းပြနေခဲ့ပါတယ်။လေယာမဲ့ဝဆောင်းရဲ့ပါထ
ဒီနေ့မှာခောက်ဆွဲနဲ့ကြဲဦးကြောင်ကိုပထမဆုံးစားဖို့ပြီးနောက်ပိုင်းမှာအလုပ်တူတူလုပ်လို့ရနိုင်ကြောင်ညွှန်လင်းချက်အိမ်မက်လေးတွေပေးလိုက်ပါတယ်။အာခီနဲ့ထွက်လာခဲ့ရဲ့မာကီမာဆန်မှာဖဲရှိလာလို့အာခီကိုမေးပါတယ်။အာခီကတော့ဘာမှမဖြစ်ပဲတိုက်ကြရဲခေါ်ပြီးဆော့ပြီးတော့တီးထည့်လိုက်ပါတယ်။အာခီကမင်းလုပ်ထွက်လိုက်တော့ဒီလုပ်ကတေချာမလုပ်တဲ့သူတွေလားစားတော့ဖဲလုပ်လုပ်တ
Tama Ludia Lucan Ayalara. Roma Lamisho Lubio, Aki, Yaljali, Bologna, where the chap beat the chap, Pepiacani Gavare. Tanjiga, Akigo, Travis, Kansi Piano Vare. Maki Masanga, Tanjigo, Akia Pere Wengami, Akiga, Tupere, Timote Jamau. Maki Masanga, Mia Pere Pesironga, Poman Nilan in a Quebia, Santa Bo, Los Angeli do Puetara. Tanjiga, Magaso, Pile, Pianin, the Pitaja, two, Oquin to Gandia Lumio Sassayame. Do not double Josa, eh? Tabamho, Tabi, Magaso one in a subjeta came Lubio Vare. စူလူရာကတော့သူတို့စီမှာတေးတေးတီလို့လို့ရမယ်လို့ဆိုလိုပါဘာနောက်တနေ့မှာတော့ဖိုးကောင်းတကောင်ရှိနေတဲ့အင်စီသွားပြီးရှင်းလင်းလေးလုပ်ပေးရပါတယ်အာခီကတန်ကြီးကိုမကောင်းဆိုးဝါဆွမ်းသုံးပြီးဖိုးကောင်ကိုတခိုင်းမယ်တန်ကြီးကတော့ပစိနဲ့ကောင်းဖြတ်ပြီးပဲယူယူတန်းတန်တက်လိုက်ပါတယ်အဆွမ်းသုံးပြီးမတက်တာကဖိုးကောင်ဟာတော်တော်လေးနောက်သားမှာဆိုးရချောက်လို့လည်းပြောပြန်ပါတယ်အဲ့မှာအာခီကဒေါသထွက်သွား
ပြီးတော့ဒီနေရာမှာဆက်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 ပြီးတော့ဒ
Abang itu orang di luar. Si abang mah bawa telai daga turu luwe diva handa dia ya makangsu apa pinik gaybi. Taja awen magi masang aga turu suwale. Bawa aga tu mah cawan kangsi gaybi. Cawangu leno mita pandua aje mah laisha gede. Laisha ni magi masang aga bawa apa mi dua apa bare. Bawa aga ejang lego tanya si anu jiwi tanya jiga lo tu ye pichen aga ku garo. Si naji jiri o kanya nalo piogi bare. Bawa aga tu cawan lego dah leno mita si gane keto pinang gaye. Tu ye si nari o kanya ya mesuain yosobi milai bare. Dia juga lakukan lagi, jangan upah naik lino mesau, tapi macam mana iba, tahu ipik kau mai? Lalu ni jah, jangan itu tak kebo, ya tasi tak kebi, ini si jauh lagi bare. Ini mui mana, tu sangka we, bawa aga dia juga takkan lagi, ini usai kau tak kebare. Bawa aga dia juga leza tak kebi, jangan upah naik lino mesau ha, luda dia tu itu tahu cello, luda dia ni jangan lele wo pio tak kebi bare. Lino mesau ha, tiba hari jauh, latar pelapian ni kebi, luda dia tu dolly mondi ni kebare. Tanjiya besar dia tu dia, lino mesa besar dia wenau bi. Tanjiga le makangsu wadah mana pita jauh tu dia yang dia kau ni kebari. Di dalam lagi ane mesa biar ni lah biar bawa bi. Bawa gale, kiri dan tu je jangan topi bu pio kebari. Lino mesa ga jangan bawa sabi lagi, nasong bawa gua sabi lagi baru le. Julia luar tu dia tau bu pita dawai. Cepat mah tanjiga mesa tu dia kau pada dawai, pala gaya dawai tu dia kebari. Tanjiga cerita mana pita biar nabi. Yuran mah tak kaya muri, aji je pi kau mari. Tapi wajar terdolit pinter mi, nasong mah cik sama awe naya doa ke bari. Lino bisa hati doa jauh, bawaan je cawli le sih nangun ya doa bari. Bawa ga lingge je tu jauh tau mami sih nawi ganjeng kainen elu piu bari. Tanji ga piu bi, hobi kuah lu tau ni lo. Outa misa dekang lola itu jauh, tulu depan ga pi doa ke bari. Misa ga tulu gusu bi pasal deh telai bari. Tanji ga simba ga cius sebi cik sama pi piu mami, leka tu itu lomi tu melau doa jauh, pi kuah mami piu doa wau. Tanji ko turun lupa di ko terdahai lulu piobi, tak kah mui tapi biamale. Tapi gua ga tu dahai ko dahai pinewi, aki jauh la cemaro, aki ga, lagane tinggi da pon ada kulobi, pasakane konsobi pioge bale. Igu ide kono posang a mijia ni tulabi, mian meja ko sabi lagi bale. Siu jauh do tu yang lagu biasa dulu, tu demi biasa baby ni babi. Aki ga pawane tanji ro ko CCTV ni sajini ajaone, mian a insi lagi doa ke ama, tanji a tu iu tu ke a ajao.
ဒီမိစ္ဆာဖြစ်တဲ့ပါဝါကလှည့်စားခဲ့တာဟောတော့ဘာလို့ကူညီခဲ့ရလဲလို့မေးလိုက်ပါတယ်။တန်ကြီးကမတင်မကြမသိသလိုလိုသိသလိုလိုပဲပြန်ဖြေခဲ့ပါတယ်။အာခီကအခင်းဖြစ်ပေါ်တဲ့နေရာတွေမှာတန်ကြီးကြဲခဲ့တဲ့သူတွေနဲ့သူတို့ရဲ့ကျေးဇူးတင်စကားတွေတန်ကြီးကိုချီးယူကြတာတွေကိုပြန်မြင်အောင်မိတန်ကြီးကိုဘာမှထမပြောတော့ပါဘူး။အာခီကမကောင်းဆိုးဝမ်းမိတ်ဆွေတွေအဆောင်အတုံးခဲ့တာဖြစ
ပါဝါနဲ့တန်ကြီးကတတ်မှတ်တာနေရာနေထွက်ခွာသွားရမယ်မိစ္ဆာနကောင်နေနေနိုင်တာအပြင်အသေးပြောလည်းမရှိရကြောင်းခွန်းလွန်လိုက်ပါလို့အာခီကပြောပါတယ်အာခီနဲ့တန်ကြီးတို့နေအိမ်ကိုပါဝါကိုလွတ်လိုက်ပြီးသူ့အတွက်တခန်းပေးနေဖို့မာခီမဆန်းပြောပါတယ်အာခီကတော့အရှုနှစ်ယောက်ကိုသူ့စီမှာထားထားလို့တော်တော်လေးစိတ်ပြက်နေပုံမျိုးဖြစ်နေပါတယ်ပါဝါကထမင်းစားကိုလည်းအရွက်တွေကိုမစားခြင်းလို့လွတ်ပြတယ်အိမ
ာအခုကကြည့်လို့ရပြီလို့ပြောပါတယ်။အိမ်သားဝင်ပြီးတခါလော့ချလိုက်ပါတယ်။သုံးခါကင်လို့ရပြီတခါကသူ့ကြောင့်လေးကိုကယ်ပေးလို့၊လင်းနှုတ်မိဆာကိုတည်ပေးလို့ကတခါ၊သူ့ကိုကာဝယ်ပေးလို့ကတခါဆိုပြီးပြောပါတယ်။ဒန်ဂျီကပါဝါကိုလက်သမီးလေးလိုပဲလို့ပြောလိုက်ရင်အပိုင်းလေးကဒီမှာစသိမ့်ထားပါတယ်။အပိုင်းကတည်းလို့ပါ။ဒန်ဂျီကပါဝါရဲ့ပေါ့စီလေးကိုပဲပဲနဲ့နဲ့ဂျုံနေတယ်လို့သုံးခါပြေးအောင်နေရင်ဒန်ဂျီဖြစ်ချင်ဆုံးသောဆန္ဒတစ်ခုကပထမဆုံးအကျင့်ဖြစ်ပူသွားပါတယ်။ရိုးရိုးတော့မာကီမာဆန်နဲ့ဆာရဲဆာရန်နေမှာဒစိတုံးထူကြပါလေ။မိန်းကလေးတယောက်ရင်သားကိုကင်မှုခဲ့ချင်တာ။အခုကင်မှုပြီးတော့လည်းထင်တယ်လို့မကောင်းဆိုပြီးမာကီမာဆန်ကိုပြောပြနေရင်မာကီမာဆန်ကသူ့နားကိုလာကပ်ပါလေ။သူ့ရဲ့လက်နားတွေကိုကင်ခိုင်းလိုက်ပြီးလက်မကိုလည်းကိုက်အဲ့နောက်သူ့ရဲ့ရင်သားကိုပါတန်ကြီးကိုပေးကမ်းလိုက်ပါလေ။အံဟောတော့လားကောင်းလို့လိုပဲလားမသိဘူး။တန်ကြီးကခုံနောက်ပြန်မှာလဲကြကုန်ပါလေ။မာကီမာဆန်ကတနတ်မိဆာကိုအနိုင်ရစေချင်တဲ့အကြောင်းပြောပြန်ပါလေ။တကယ်လို့လားတနတ်မိဆာကိုအနိုင်ယူနိုင်ခဲ့မယ်ဆိုရင်တန်ကြီးသဘောရှိတာတောင်းဆိုနိုင်တဲ့အကြောင်းမျှော်လင့်ချက်လေးပေးလိုက်ပါရစေ။တနတ်မိစာကအမေရိကန်မှာလွန်ခဲ့တဲ့73နှစ်ကပေါ်လာပြီးအခုဘယ်အောင်မှမသိတဲ့အကြောင်းအယံတန်မာရဲ့အကြောင်းတန်ကြီးရှင်းပြနိုင်မယ်လို့ယူဆတဲ့အကြောင်းမာကီမာဆန်ကရှင်းပြပါရစေ။တနတ်မိစာက9မိနစ်ထဲနဲ့လူ 1.2 ဘီလီယံတက်ခဲ့ပြီးပျောက်ဆုံးသွားခဲ့တာပါ။အဲ့ဒီမှာအာဂီရဲ့မိဘနှစ်ပါးနဲ့နေမကောင်းအမြဲဖြစ်နေတဲ့ညီလေးတစ်ယောက်လည်းပါသွားတာဖြစ်ပါရစေ။မာကီမာဆန်ကပစ္စည်းတချို့ကိုထုတ်ပြပြီးမိစာတွေကိုနှိမ့်နှင်းရလာတဲ့ပစ္စည်းလေးပါ။အဲ့ဒီကြည်စံလေးတွေကတစ်ခုနဲ့တစ်ခုကတ်တက်တာကြောင့်မိစာအင်အားကြီးလေးပို့ပြီးလှော်ရမ်းလာလေးလေးဖြစ်ပါလေ။ဒါကြောင့်ဒီပစ္စည်းကိုသုံးပြီးတော့မကောင်းဆိုးဝါးတွေကိုနှိမ်နှင်းမှသူတို့ရဲ့ဆွမ်းအားကိုခံမနိုင်မှဖြစ်ပါလေ။အာခီနဲ့ဒီဗန်ဟန်တာတို့ကဟိုတယ်မှာရောက်နေတဲ့မကောင်းဆိုးဝါးကိုနှိမ်နှင်းမှုရောက်လာကြပါလေ။အီမဲနိုကပါဝါရော့တန်ဂျီယိုတက်လှုပ်သက်ပုံမြင်ပြီးအားရိုင်နဲ့ကိုဗဲနီယိုကတော့တက်တက်စာဒီဗန်ဟန်တာလေးတွေပါ။တစ်ချိန်လုံးကဟီမဲနိုစီအာခီကတွဲဝဲနေနဲ့ရောက်လာခဲ့ပြီးအာခီကဟီမဲနိုရဲ့အယောက်60မြောက်တွဲဘက်ဖြစ်ပါလေ။ရှီကတွဲဘက်တွေကတော့မိစာဖန်ရင်အတုံးမကြလို့တေးကုန်ကြတာပါ။မိဆာကိုတွေ့လိုက်ကြပြီခေါင်းမှာလက်နှစ်ဖက်ပေါက်နေတဲ့ခေါင်းပြမိဆာပါပါဝါကသူ့ဆန်းနဲ့မိဆာကိုတတ်လိုက်တဲ့ထင်နေပေမဲ့တကယ်ကဟီမဲနိုကတတ်ခဲ့တာပါသူ့ရဲ့ညာဘက်မျက်လုံးကိုမကောင်းဆိုးဝါးစီပြီးပြီးညာဘက်လက်ကိုအဝေးကနေထိချုံနိုင်တဲ့အစွမ်းနဲ့လဲခဲ့တာဖြစ်ပါတယ်မိဆာစီမှာတနက်ချီတန်ပိုက်စာမတွေ့ရတာကြောင့်နောက်ထပ်မိဆာရှိနေနိုင်သေးရဲ့ဆိုပြီးထက်ရှားကြပါတယ်ဒါပေမဲ့သူတို့က၈ထက်ကနေ၉ထက်မြောက်တက်လာကြရမယ့်၈ထက်မြောက်ကိုပဲပြန်ပြန်ရောက်နေပါတယ်အားရိုင်ကဒါကိုသတိထားမိခဲ့ပြီးစမ်းကြည့်ရမှာတော့ဒီထက်ကိုပဲပြန်ရောက်နေမှန်သိခဲ့ရပါတယ်ဒီနေရာမှာအပိုင်းကဆက်သိနေတာပါလေ။အီမဲနိုကလည်းလေကာကနေဆင်းပြီးထပ်ဆန်းကြည့်ခဲ့ပါဗျ။ဒါပေမဲ့ဒီတက်ကိုပဲပြန်အောင်လာပါလေ။အခန်းကြီးရဲ့ဝင်းကြီးတော့လေအပြင်ဘက်ပရင်းနေရဲ့နောက်ဖက်မှာတကားတွေထက်ရှိနေပါဗျ။တကားကနေထွက်လာရင်ရှောင်းလန်းစီပဲပြန်အောင်လာပါလေ။သူတို့ရှစ်ထက်မြောက်မှာဝင်းကဘာလိုပိတ်မိနေကြပြီးဒီလိုဖြစ်အောင်လို့မိဆာကလှုပ်ထားလို့အာခီယာသုံးသပ်ပါလေ။မင်းတို့ချက်ကနေတက်ကြည့်ရောလေရှစ်ထက်ကျမ်းမြန်ရနေပြန်ထွက်လာပါလေ။ကြည်စံကလည်းဘာမှတုတ်ပြန်မှုမရှိပါဘူး။မကြခင်ကတက်လိုက်တဲ့မိစာကို၅ဆသဘောလုပ်ပြီးအာခီတို့ကိုထောင်ချောက်တဲ့ဆွဲသွင်းခဲ့တာပါတွေ့သည်မြနာရီကလည်း၈နာရီ၁၈မိနစ်မှာရက်နေရာကိုအာခီယာတရီပြူမိခဲ့ပါတယ်ကိုဝဲနေရာတော့အစာရေစာပြက်လက်ပြီးတေးမှာအကြောင်းနေပါတယ်ဒန်ဂျီကတော့တေးတမောအေးပြီးအီမဲတို့ကလာနိုးပါတယ်အာခီကတော့မိစာကိုဝဲအဆမ်းမပြတ်ရှာနေတဲ့အကြောင်းအားရိုင်ကတော့ကြောက်ပြီးအခန်းပိတ်နေနေတဲ့အကြောင်းကိုဝဲနေရာတော့အိမ်သားရေတွေပါတောက်တော့မဲ့အထိလူကြီးအောင်ဖြစ်နေတဲ့အကြောင်းနဲ့အီမဲတို့ကလာပြောပြပါတယ်ပါဝါကတော့ထုံးစံအတိုင်းပောက်ကြရထိုင်ပြောနေတော့မှာပဲ။ကိုဘဲနီနဲ့အားရိုင်တို့ရှိနေတဲ့အခန်းကိုစောင့်ကြည့်ဖို့သွားကြပြီးအီမဲလိုတောက်တဲ့ဆေးလေးကအာခီတောက်တဲ့ဆေးလေးနဲ့တူနေတာကိုတန်ဂျီယာသတိပြုမိခဲ့ပါတယ်။အာခီကိုဆေးလေးတောက်တဲ့အောင်တင်မိခဲ့တာကအီမဲလိုပဲမို့တူနေရတာပါ။ပထမဆုံးဆေးလေးသောက်တော့ဖို့ပြောတော့ကအာခီကညင်ခဲ့ပြီးအာခီကတနတ်မိဆာကိုတတ်ချင်နေတဲ့အကြောင်းကိုလည်းအီမဲလိုကသိနေခဲ့ပါတယ်။သူတို့တက်လိုက်တဲ့မိဆာကောင်ကတဖြည်းဖြည်းပို့ပြီးကြီးလာနေပါတယ်။မိဆာကောင်ကတန်ဂျီကိုသာတည်တည်ရှိရှိစားခိုင်းမယ်ဆိုရင်သူတို့အကုန်လုံးကိုဒီနေရာနေထွက်ခွာဝင်ပေးမယ်လို့ဆိုပါတယ်အ
အပြင်ကရန်ထွက်ချင်နေပြီးအကြောင်းလုံးနဲ့ကိုဝဲနီကဘာမှသိမစင်စားတော့ပဲနားတစ်ချောင်းကင်ပြီးဒန်ကြီးကိုပြေးထိုးပါတယ်အာခီနဲ့ဟီမန်တို့ကကိုဝဲနီကိုဟန်တာလိုက်ပါတယ်အာခီကလည်းမိခွေးကိုခေါ်လို့မရတော့ပဲအပြင်လောကကအရာတွေကိုဒီနေရာပြေးပင်ထားလို့ပြောပါတယ်ဟီမန်တို့ကသူ့ရဲ့တရက်လက်အစွမ်းနဲ့မိစ္ဆာကိုတိုက်ခိုက်ရမှာတော့မိစ္ဆာကောင်ကနားလေလေခန္ဓာကိုယ်ကပိုပိုကြီးကြီးလာလေလေဖြစ်နေခဲ့ပါတယ်အားရရင်မုတ်တရားလုံးကိုပါဝါစားလိုက်ပါတယ်ကိုဝဲနီကဒီလိုတွေဖြစ်ရတာမကောင်းဆိုးဝါးရရှိနေတဲ့အတွက်ကြောင့်လို့ယူဆပြီးပေါ်ပေါ်တက်မလို့လုံးနေပြန်ပါလေ။ကိုဝဲနီရဲ့အကြောက်တရားကပိုပြီးကြီးလာတာကြောင့်သူတို့ရှိနေတဲ့ထက်ကငလင်လို့တို့တွေဖြစ်လာပြီးစောင်းသွားပါလေ။မိစ္ဆာရဲ့ပါဇက်ကြီးကလည်းအောက်ဘက်မှာထွက်ပေါ်လာခဲ့ပါလေ။အာခီကသူ့ရဲ့တာဝန်ထုံသုံးမှုအီမဲတို့ကိုခွင်တောင်းဝင်မဲ့ထုံသုံးလိုက်မယ်ဆိုရင်အာခီကတင်နိုင်တာကြောင့်အီမဲတို့ကခွင့်မပြုပါဘူး။ကိုဝဲနီကဒန်ကြီးကိုဓာတ်နဲ့ပြေးတော့ဝင်မဲ့အာခီကအစားဝင်ခံပြီးထိုးမိသွားပါလေ။အာခီကဒန်ကြီးကိုမသေးစေချင်တဲ့အကြောင်းအရှင်းပါလေ။သူကတနတ်မိတ်ဆာကိုတက်ချင်ပြီးတနတ်မိတ်ဆာလိုအင်အားကြီးစွမ်းများတဲ့မိတ်ဆာကိုနိုင်မှုဆိုရင်ဒီဘဟန်နာကောင်းကောင်းရောအစွမ်းရှိတဲ့ဒန်ဂျီရိုးလိုလူတွေရောလိုအပ်ပါတယ်။ပါဝါကအရင်ကသွေးမိတ်ဆာဖြစ်ခဲ့မှုတာကြောင့်အာခီရဲ့ထွန်းနေတဲ့သွေးတွေကိုရသလောက်ထိန်းခိုင်းပါတယ်။ဒန်ဂျီကဒီလောက်တောင်ဖြစ်လာတာသူ့အစားခံနိုင်မယ်။ဒါပေမဲ့ချိန်ဆောင်မှန်းဖြစ်ပြောင်းပြီးရသလောက်တော့ပြန်တိုက်ခိုင်းမယ်။မိတ်ဆာကောင်ကတနည်းနည်းနဲ့လှော့သွားတွေကိုကြောက်နေလို့တစ်ဖက်လက်နဲ့သူ့ကိုယ်ရံမတက်ပဲအဖွဲတွေကလူချင်းချင်းပြန်တက်ခိုင်းနေတာ။အဲ့ဒီလိုဒန်ဂျီကတွေးမိသွားတယ်။ရင်ဘက်ကကြိုးဆွဲဖွင့်ရင်အောက်ဘက်မှာရှိနေတဲ့မိဆက်ကောင်ရဲ့ပါဇက်တဲ့ကိုခုံဆင်းသွားပါလေ။အပိုင်း6ကဒီမှာဇက်သိမ်းထားပါလေ။အပိုင်း9ကဒီလိုပါ။ချိန်ဆောင်မန်းဖြစ်နေမိဆက်ကောင်ရဲ့ကိုယ်ထဲမှာအစိတ်ပိုင်းတွေကိုဖျက်ထောက်ပစ်ပါလေ။ဒန်ဂျီကသွေးထွက်လွန်လို့လှော့သောဆက်ကရက်သွားဝင်မယ်။မိဆက်ကောင်ရဲ့ကိုယ်အစိတ်ပိုင်းတွေသွေးတွေကိုဒန်ဂျီကပြန်တောက်ပြီးလှော့သောဆက်ကိုလည်းပြန်လဲအောင်လုပ်မိဆက်ကောင်ကိုပြန်ပြီးတက်ခတ်ခဲ့ပါလေ။ဒီလိုနဲ့သုံးရင်းမြောက်တဲ့နေ့မှာမိဆက်ကောင်ကနာကျင်မှုဒဏ်တွေကိုမခံနိုင်တော့လို့သူ့ကိုတက်လိုက်ဖို့နှလုံးသားနေရာကိုထုတ်ပြပါလေ။ဒန်ဂျီကလည်းနှလုံးနေရာကိုဖျက်ဆီးလိုက်တာကြောင့်သူတို့ပိတ်မိနေတဲ့ဝင်ကဘာဟာပျက်စီးသွားပါတယ်။အဲ့နောက်ဟိုတယ်ပြင်ဘက်ကိုပြန်ထွက်လို့ရသွားခဲ့ပါတယ်။မိစ္ဆာကောင်စီကနေလည်းတနက်ပိုင်းစတစ်ခုရလာခဲ့ပါတယ်။အီမဲနိုကအဖွဲရလူတွေအတွက်လူသစ်ကြိုဆိုပွဲလုပ်ဖို့အာခီနဲ့တိုင်ပင်နေပါတယ်။ကိုဝဲနီနဲ့အာရန်ကဒန်ဂျီကိုတပ်ဖို့ကြိုးစားမိတာကြောင့်အားနာပြီးတော့နောက်နောက်ရသွားပါတယ်။အဖွဲတွေကနေလည်းထွက်ချင်နေပါတယ်။ဒီပြဿနာတွေအလုံးကိုအရက်ဝိုင်းမှာပြေလည်အောင်လုပ်နိုင်မယ်လို့အီမဲနိုကယူဆပါတယ်။လူသစ်တွေကလူဆုံးတော့မိတ်ဆက်ရပြီးဒန်ဂျီကတော့အသက်16ဝါဒနာစားရနဲ့အိတာအားနိုင်ကအသက်22ဝါဒနာကပြရေးတာစာရုပ်ထုတ်ထားတာကတော့မြေဝင်းမိတ်ဆာနဲ့ကိုဝဲနီကအသက်20စာရုပ်ထုတ်ထားတဲ့မိတ်ဆာကတော့လှုပ်ဝက်ချက်ဝါဒနာကတော့အရသာရှိရစားရတာဒီလိုမျိုးအတိအသီးမိတ်ဆက်ကြပါတယ်အခုနောက်ပိုင်းမိတ်ဆာတွေကဒန်ဂျီကိုပြင်မှတ်ထားနေကြတယ်လို့အာခီကမာကီမာဆန်အောင်ပြောလိုက်ပါတယ်ဝင်းကဘာထဲမှာပေးမိတော့ကမိတ်ဆာကောင်တတ်နိုင်တဲ့သူကို kiss ပေးမယ်ပြောထားလို့ဟီမဲနိုကမူမူယူယူနဲ့ဒန်ဂျီကို kiss ပေးပါတယ် kiss ပေးရင်ဟီမဲနိုကအံမာထုတ်ကုန်ပါတယ်ဒန်ဂျီကလည်းယွန်ယွန်နဲ့အိမ်နာရဲမှာသွားရမှာတော့လေတောက်စားပြီးအိမ်ပြန်ကြတော့ဟီမဲနိုကဒန်ဂျီကိုကြိုးပိုးပြီးအိမ်ကိုခေါ်သွားရင်အပိုက်ခွနဲ့ကဒီမှာဇက်သိမ်းထားပါတယ်ဟီမဲနိုရဲ့ရောက်တော့ဟီမဲနိုကဒန်ဂျီကိုလင်မြောက်လုပ်တန်းကစားဖို့ပြောပါတယ်ဒန်ဂျီကတော့တွေ့ဝင်နေပါတယ်ဝေစားရီဟီမဲနိုကချွတ်နေတော့ဒန်ဂျီရဲ့ဘောင်းမီအိတ်ကတ်ထဲကနေချိုချင်းလုံးလေးတစ်ခုထွက်လာပါတယ်အဲ့ဒီချိုချင်လုံးလေးကဆိုင်မာအယံမူးနေတုန်းကမာကီမာဆန်ကသူ့စားနေတဲ့ချိုချင်လုံးလေးကိုဒန်ကြီးပါဇက်တဲ့ထည့်ပေးသွားခဲ့တာပါသူဝက်ပြီးအနမ်းပေးရလို့ပြောပြီးဒန်ကြီးကိုမျောလင်းချက်တွေပေးတော့ပါသေးတယ်မာကီမာဆန်ကိုပိုကြီးစိတ်ရှိနေတဲ့ဒန်ကြီးကလင်မယားလို့တံမစားပြစ်တော့ပဲခရင်ဘေးကချမ်းမြေအောင်မှာပဲအိပ်ပျော်တော့ပါတယ်မနေ့ရောတော့မနေ့ဆက်စားကြပြီးဟီမဲနိုကတော့ညကအယံမူးနေလို့ဘာမှမမှတ်မိဘူးတခုခုဖြစ်သွားသေးလားလို့မေးပါတယ်ဒန်ကြီးကအံဘက်တွေပြင်းနေတဲ့မိန်ကလေးနဲ့ဘာမှဖြစ်မှာမဟုတ်ဘူးလို့ပြန်ပြေပါတယ်ဟီမဲနိုကဒန်ကြီးကိုလောဝမဟာမိတ်လို့ပုကန်းလိုက်ပြီးဟီမဲနိုကဒန်ဂျီနဲ့မာကီမာဆန်နဲ့အဆင်ပြေအောင်ကူညီပေးမယ်။ဒန်ဂျီကဟီမဲနိုနဲ့အာခီနဲ့အဆင်ပြေအောင်ကူညီပေးရမှာဖြစ်ပါတယ်။စီနီယာဂျူနီယာဆက်ဆံရေးကိုမေးလိုက်ပြီးဟီမဲနိုနဲ့ဒန်ဂျီကတငယ်ချင်းဖြစ်သွားကြပါပြီ။အဲ့နောက်မထင်မထားတဲ့ဖြစ်ရပ်တွေဇက်တိုက်ဖြစ်ပေါ်ခဲ့ပါတယ်။မာကီမာဆန်ကယထာဘုံမှာတနက်နဲ့ပြစ်ခံရတယ်။အာရိန်နဲ့ကိုဝဲနီကိုလည်းအဖွားရီတယောက်ကတနက်နဲ့ပြစ်သွားတယ်။စားတော့ဆိုင်မှာဘေးဝိုင်းရလူတယောက်ကဒန်ဂျီနဲ့ဟီမဲနိုကိုတနက်တွေနဲ့ပြစ်သွားတယ်။အာခီကသူ့ရဲ့မိဘကိုခေါ်ပြီးတနက်နဲ့သူကိုစားခိုင်းလိုက်တယ်။ဒါပေမဲ့တနက်နေ့ကောင်ကမိဆာလည်းမဟုတ်လူလည်းမဟုတ်တဲ့ဒန်ဂျီရိုလူဖြစ်နေပြီးဆာမူရိုင်းထားပုံစံနဲ့မြေခွေးကိုဖောက်ပြီးထွက်လာတယ်။မြေခွေးမိဆာကိုသုံးလို့မရတာကြောင့်အာကီကချိန်စာမိဆာဆွမ်းအောင်သုံးပြီးဒါနဲ့ပဲဆာမူရိုင်းထားကိုတိုက်ခိုက်ပါတယ်။ဒါကြောင့်နိုင်ငံရဲ့လှုပ်ရှားမှုပြီးမှဆာမူရိုင်းထားကဒန်ယာရီဘရဘွားနဲ့လဲကျသွားပါတယ်။အဲ့ချိန်မှာပဲဆာဝါတာရီလို့ခေါ်တဲ့ကောင်မလေးရောက်လာပြီးဆာမူရိုင်းထားကိုဘာလို့ရှောင်းရတာလဲလို့မေးပါတယ်။ဆာမူရိုင်းထားကသတိလွတ်လွတ်ဖြစ်သွားတာပါလို့ဖြေတယ်။ဖီဆုံးဆုံးချင်းမှာပဲဆာမူရိုင်းဒါကအာခီရဲ့နောက်ကိုရောက်သွားခဲ့ပြီးအာခီကလည်းသွေးတွေထွက်လာပါတယ်။ဆာမူရိုင်းဒါရဲ့လှုပ်ရှားမှုကဘယ်လောက်မြန်တယ်လဲဆိုအတုံးမှမမြင်လိုက်ကြပါဘူး။အီမဲနိုကသူ့ရဲ့ညာလက်မိတ်ဆာကိုအာခီကိုကယ်ပေးပါ။အာခီကိုသာကယ်နိုင်ရင်သူ့မှာရှိနေမှအကုန်ပေးမယ်လို့ပြောခဲ့ပါတယ်။လက်တွေအများကြီးစုပေါင်းထားတဲ့မိတ်ဆာတကောင်ကဆာမူရိုင်းဒါကိုတိုက်ခိုက်ပါတယ်။တ
ไอ้ข่ายเนี่ยแล้วก็ว่าสร้างตัวอะไรมาเรื่อยๆอีเมนต์หน่วยขนาดกูใช้ไปหน่วยคู่บิดคู่โซเชียลเรื่อยๆว่าไปแล้วเดี๋ยวฟ้าแล้วเดี๋ยวฟ้าเช้าเดี๋ยวฟ้าเช้าเดี๋ยวฟ้าคู่บิดคู่มีชีวิตเบาสาวอะไรก็ไม่สาวก็วิแล้วไม่สาวสาบิขนาดไหนบ้างไอ้ข่ายเฮเมนต์หน่วยจีอ่ะเวซ่าบุญเลยเวจามาเลยลูกอ่ะไม่สาวสิมาแสดงขนาดยาวไปวิวันศุกร์ที่เนี่ยมันเป็นสมิงไปกูอ่ะดีรู้ปะแล้วก็ยังเปิดทุนเน
ဆာမိုအိုင်းဒါကိုမာတယ်ချိန်ဆောင်မှန်းဖြစ်ပြောင်းသွားတယ်တန်ကြီးနဲ့ဆာမိုအိုင်းဒါနဲ့ရတဲ့တိုက်ခိုက်မှုဖြစ်ကြပါတယ်ဆာမိုအိုင်းဒါကနောက်ဆုံးမှာအရန်လိမ့်မြင်တဲ့တိုက်ခိုက်နဲ့တိုက်လိုက်တာကြောင့်သူတို့ဘွဲ့ကလူတယောက်ရောတန်ကြီးရောနောက်ပိုင်းပြတ်သွားခဲ့ပါတယ်ဆာမိုအိုင်းဒါကတနက်တွေကိုဘယ်တော့မှနိုင်ရမှာမဟုတ်ဘူးလို့ကြုံဝါနေရင်လူပုံစံပြောင်းသွားပါတယ်မာ
ထားပေါ်ကီးတဲ့တွေကလည်းယထားပေါ်ကနေကြောက်ကြောက်လန့်နဲ့ပြင်းစင်းနေကြပြီမာကီမာဆန်ကိုတနက်နဲ့ပြစ်ခဲ့တဲ့လူတစုကတော့သူတွေပြောပွားနဲ့တည်နေခဲ့ပါပြီမာကီမာဆန်ကဒီလူတွေကတန်ကြီးနဲ့ တန်ကြီးရဲ့ခန္ဓာကိုယ်ကိုတည်နေကြတဲ့လူတွေရတယောက်ကခန္ဓာကိုယ်ပောက်ကွဲထွက်သွားပြီးတည်သွားပါတယ်။ဆာဝါတာရီကမာကီမာဆန်ကိုတားလို့ကြံတဲ့အဖွဲ့စီဆက်သွဲဖို့သူ့လူတယောက်ကိုဆက်သွဲရမှာတော့အဲ့အဖွဲ့ကနေအဆက်အသွယ်များအကြာပြီးလို့ပြန်ပြေးပါတယ်။ပြောပြီးပြီးချင်းမှာပဲအဲ့လူကလည်းခန္ဓာကိုယ်ပောက်ကွဲထွက်သွားပြီးတည်သွားပြန်ပါတယ်။ဒီလူတွေပြောင်းလို့မာကီမာဆန်ကထောင်သားတွေရဲ့အရ
ည်းစာမုံလိုက်ထားပဲကြံပါတော့တယ်။အဲ့ချိန်မှာနောက်ထပ်မထင်မှန်းစရာကကိုဝဲနီမသေးသေးပဲရောက်လာတာပါပဲ။အဖွားကြီးကကိုဝဲနီနဲ့အားရိုင်ကိုပြတုံးကအားရိုင်ကနှစ်ချက်လုံးသူ့ပဲတိအောင်ဝင်ခံလိုက်တာဖြစ်ပါတယ်။စာဝတာကြီးကမွေမိတ်စာကိုထုတ်ပြီးတိုက်ခတ်ပြီးကိုဝဲနီကလည်းစာမုံလိုက်ထားကိုလက်တစ်ဖက်ဖြတ်ပြီးတစ်နှစ်တစ်ချက်ထိအောင်ပြစ်နိုင်ခဲ့ပါတယ်။စာဝတာကြီးတို့ကကားဝတ်တပီးထွက်ပြေးသွားကြတယ်။ကိုဝဲနီကသူ့ကိုပြစ်ခဲ့တဲ့အဖွားကြီးကိုပြန်ချုပ်ပြီးတစ်နှစ်နဲ့ပြစ်ခဲ့တာပါ။ဒါကြီးကိုလည်းအရင်လေးကတပ်ဖို့ကြိုးစားခဲ့ပြီလို့တောင်းမှန်ပါသေးတယ်။ဂျီလုတ်ကသူ့ကိုယူကြကြောင်ဖြစ်စီလို့အီမဲနိုနဲ့တွေ့ရင်အလုပ်ထွက်မယ်လို့ပြောပါရတယ်။အီမဲနိုကရှိအောင်မရှိရတာသူကမသိပါဘူး။အထူးထန်တာခွေတွေမှာလူသားမဟုတ်တဲ့သူတွေကလွဲရင်အသက်ရှင်နေသူမရှိကြောင်မာတူကဆိုသူကမာဂီမာဆန်အောင်ပြောပြနေပါရတယ်။တနက်တွေနဲ့ပြစ်မှုကျူးလွန်လာကြောင်ဒါဟာတနက်မိတ်ဆာနဲ့သက်ဆိုင်ရမယ်လို့လဲမာဂီမာဆန်ကကောက်ချက်ချပါရတယ်။အထူးထန်တာခွေတွေမှာလူမလောက်တော့လို့တထနာရဲပေါင်းလိုက်ပြီးမာဂီမာဆန်ကခေါင်းဆောင်လာမှာပါ။တလက်စာရဲမာတို့ကတီယာနဲ့နှုတ်ထွက်ရတာပဲရှိရကြောင်းနှုတ်သက်စာတင်ပါလေ။တန်နိုနဲ့ကူရိုဆဲတို့ကလည်းသူ့ကြိုးရလေချင်ကံမှာမာဂီမာဆန်ကိုကူညီဝယ်ဝဲရောက်လာတာအထူးဖွဲ့ရဲဝယ်မှုအစီအစဉ်မရှိဘူးလို့သူတို့ကသူတို့ထပြောပါရတယ်။မာဂီမာဆန်ကတူကြိုးရဆက်တော့ပွဲရဲ့အဆောင်ရမိုက်တာကိုလို့ပြောရင်ပိုင်းကိုကဒီမိုင်းဆက်သိမ်းတာပါလေ။အာခီကဆေးရုံမှာနိုးလာပြီးဘေးမှာတန်ဂျီနဲ့ပါဝါကမန်ကဖန်ရင်ထိုင်နေပါလေ။ပန်းဒီကိုသူစားမဲ့ငါစားမဲ့နဲ့ရန်ထားဖြစ်ကြပြီးအာခီကဌာနဝဲလေးကဘသူတွေအသက်ရှင်လဲမေးပါလေ။တန်ဂျီကကိုဝဲနီဆိုတဲ့တယောက်ရဲ့မာတူကဆိုသူရဲ့ရှင်ပြီးသူကတော့အလုထက်သွားပြီလို့ပြန်ပြေးခဲ့ပါတယ်။တန်ဂျီကပန်းသီးချင်းနဲ့ကပန်းသီးလုံးကိုအာခီကိုပေးပြီးပါဝါနဲ့အတူခန်းထဲရထွက်သွားပါတယ်။အာခီကဂျိန်စာမိတ်ဆာကိုသူဘလောက်တိတက်ရှင်အောင်မလဲလို့မေးလိုက်ပြီးဂျိန်စာမိတ်ဆာကနှစ်နှစ်ကြံသေးရလို့ဖြေပါတယ်။ဆေးလေးတက်ဖို့မင်းကြီးလိုက်တော့အတွေးလေးကသူ့စီကိုပဲအိတ်တုံဖာမောက်ရောက်ကုန်ပါတယ်။ဟီမဲနိုဟီမဲနိုဟီမဲနိုအတွက်သူ့မျက်ရည်တွေကိုသူမထိနိုင်တော့ဘူး။အာခီငိုနေရကိုအခန်းထဲမှာမန်ကကြံခဲ့လို့လာရုံမလို့လုံးနေတဲ့တန်ကြီးကတွေ့သွားခဲ့ပါလေ။ဒါနဲ့ပဲမယူပြတော့ပါဘူး။အီမဲလိုသေးတာကိုသူကိုယ်တိုင်ကရောဘာလို့မငိုသလဲဆိုတာတန်ကြီးကစဉ်းစားပါလေ။အီမဲလိုအိမ်ကိုတညပါသွားပြီးတငယ်ချင်းလို့ပြောခဲ့တဲ့သူ့ဘဝမှာပထမဆုံးလူ။ကိုချီတာတေတုံးကတော့ငိုခဲ့မိတယ်။ပါဝါတေရင်လည်းငိုမိမှမထင်ဘူး။အာခီတေရင်လည်းငိုမှမထင်ပါဘူး။ဘာကီမာဆန်တေရင်လည်းစိတ်တက်ကြသွားပြီးသုံးရက်လောက်နေရင်ပုံမှန်ပြပြသွားတော့တယ်။ဘာလို့ဆိုတော့တန်ကြီးနေနဲ့သူ့ဘဝမှာထမင်းသုံးနဲ့စားရရောရေကောင်းကောင်းချိုးပြီးကောင်းကောင်းအိပ်ရုံနဲ့ပျော်စရာဖြစ်နေပြီလို့ယူဆထားသူဖြစ်လို့ပါပဲ။တန်နိုနဲ့ကူရိုဆဲတို့ကအာခီစီရောက်လာပြီးမာဂီမာဆန်လွတ်လိုက်တဲ့အထူးဖွဲ့ရဲ့အကြံပေးပုံကိုယ်တွေဆိုပြီးမိတ်ဆက်ပါတယ်။မာဂီမာဆန်ကဒန်ဂျီကိုတနမိတ်ဆာပြတ်မှတ်ထားနေရဖြစ်နိုင်ခြေပုံများနေရလို့ပြောပါတယ်။ဒါကြောင့်ဒန်ဂျီနဲ့ပေါ်ပေါ်လေ့ကျင့်ပေးဖို့အတွက်ခီရှိဘီဆိုတဲ့လူကြီးစီမှာထားခဲ့ပါတယ်။ခီရှိဘီကမိတ်ဆက်တယ်လို့နဲ့သူ့ရဲ့ပခုံးတော်မီဒန်ဂျီနဲ့ပေါ်ပေါ်ကိုပြိုင်လူလဲပဲညှစ်လိုက်ပါတယ်။ပြီးတော့မှသူ့အင်ဂျီနီယာမှအသိဉာဏ်လာခဲ့တဲ့သွေးရည်ကိုထုတ်ပြီးဒန်ဂျီနဲ့ပေါ်ပေါ်ကိုသွေးတိုက်လိုက်ပါတယ်။သူကတော့အရက်ပလင်းထုတ်ပြီးတောင်းနေပါတယ်။ခီရှိဘီကသူဟာတမ်မာဒီဗဟန်နဲ့တယောက်ဖြစ်တဲ့အတွက်ကြောင့်သူ့ကိုတတ်နိုင်အနိုင်ရနိုင်တဲ့မိစ္ဆာကလည်းတမ်မာမှာတေးကြပါဗါးသူ့ကိုမနိုင်မချင်းဒန်ဂျီယိုကစူးစမ်းကြရမှာကိုဆိုလိုတာပါ
ပါဝါရဲ့သွေးနဲ့လှုပ်ထားတဲ့တွေ့ရင်နဲ့နှစ်ယောက်သာခီရှိပြီးဝင်ခိုးကြပါမယ်တကယ်တမ်းဒါနဲ့ထိုးခန့်လိုက်ရတာကသူတို့နှစ်ယောက်ပဲဖြစ်နေပြန်ပါလေခီရှိပြီးကတော့တုံလုံးဟန်အောင်ပြပါဦးအာခီကလည်းသူ့ရဲ့မိခွေမိစ္ဆာကိုစင်ခေါ်လို့မရဘူးဖြစ်နေပါလေကုရိုဆဲကအာခီကိုကျန်တဲ့တန်တွင်အလုကနေထွက်ပြီးပြပြဝဲနေမလားဒါမှမဟုတ်ငရဲမှပဲနေမလားတနည်းဒီလိုကိုပဲဆက်လုပ်မလားမ
Jini lejeh mungwa danji yuwa cina saya ada kangi araba. Bawa aga diluciya tamawi me ya tau dah mianun aja. Ono tadi makau nau. Dah jauh ngaru nyantau minta kai ma tu naya mesura timi doa gede. Nau tadi jaro kisi bika kane uengan ni ma. Bawa aga kane ane tu ini pi bita kai bade. Apo dah ma cara tu ibu ane tu ini apa jauh lo bita kai de. Apo dah ane danji aga pasai ne konsi minta kai bu lo de. Tamawi me aku nongu kisi bika dasi naya bade. Dimisi cakap ni lah, pertama ada cakap, bawa aga tu iu yang tunglai dah jauh tu iane dua lah. Jadi ada cakap lor, dan jika yang tu lalu siamu memasangai na jauh lo kisi biar piu bade, kisi biar dini dua aga dilaupe, ia tahu tu mesu itu tahu bade. Dan jika bawa aga, taro dini dua dilaupe lo piu ni lo kisi biar dana bawa aga dan jika kena yari, mesu es gago taro aga ramah melayu aga lo kisi biar piu lai bi, sekarang semua ane dan jila leja dua aga bade. Aki aga mesa dina sajau cewu tu. Bidu lonjong ini tanah kah pansi dah mesa esy ni asih yau lawale. Guru saya naga mesa ni sajau cuci jenih lawale. Di mesa luni yau ni sajau cuci bi. Yau garo tadawa pilih yare. Nauti yau garo mialau ye anna yada kah ayu ni pilih yawale. Guru saya takah pasu open mila bi. Akiya sajau dua ni nai mu teu wen lawale. Amaru ye ma mialau ini lonjong ni bi. Di ni ama apa esy asa dina lawale. Apa esy dekar di luwa. Naga mesa kah akiya. Pane bayi lo amne sura songpi bodoh, akhirnya naga itu cijene. Taja tu ya payah itu, akhirnya kaum wenkai mana? Di lalu ma akhirnya naga itu mesa cilu ya mawa. Akhirnya naga itu cibi doa naw, akhirnya tejen dia ayah lane, akhirnya nyawa melu ne ma weni melu naga mesa biar bare. Akhirnya naga ma tu belu tu de, semua zabe tu ya pih mana itu cimu ne mua dika pih de, melu ne wenai dolo biar bare. Tapi mana danji ne bawa kah licin mau doa biar bare. Kisi bika, tahu ni ayam belum ada tu. Minu ayam lusa buang kau ne. Tapi ada kalau we lijen ame. Mana baca ayam lana dene, tapi we pun lijen me. I menu ne, tercadu itu terdahre. We misa ne samurai atau pulau ame suwi biawar. Dan jika le atas ini dene turu sabi tu dene semua bawa. Minjau nasui ne ni ama pobita malazi ayam biawar. Samurai dah ne, sawadai lu lana kai nega. Tanjia ne lona ayubu nauti cincuza mana pata vitamin ija bawar. Outer malay zombie itu lawanabi, cuma bina ni duri ko zombie piang lupa jaya apa? Nasib TV handari ko zombie ini tak kayu putih, turu masih jenis ni kebari. Maki masa anga, kengau nanti asih jauh kebari. Kengau nanga tu luri ko tu ame umbi kejauhne. Nauke ma sawadari sura mengliga cuka ina pejam biobi, sawadari ye pungu watu biobari. Sawadari ha tanah misa nile asasa sini nene lo kengau nanga tapi biobari. Tanah misa ko jenah tau umbi kebi. Mereka agak tanah nak kaya ni biar bebari, jilid mereka beri lupa bari. Maki masa agak tanah mereka ni beri lupa luar siang itu hebe bone, macam ini dah zaman siang ni gua hebe bu biar bari. Kengau dah agak TV handari agak luar itu mereka yang agak ni kau ni ada. Cakup dari agak le, nengah jaga kau ni wemla kau beri thare. TV handari luar malle, pinya mereka payah lupa bule. Minga kau ni jago, tiada nama le biar ni alu. Maki masa agak kenal bari. Maki masa agak titiknya ini me, ini dia otoh bebari. Kengau dahonga tu latuwe teni beme, dekero kain boya mida zoomen iya melau ni ba. Maki masa angu swedom lu pinne kaina dia gale, tu lulu nak kau deh tapi leja doge wale. Samurai dahne sawadai lu sini saunsi si, yeri yola wale. Jiwa dahai pide pawa tanji kubeni aki yule yola bi saunne wena jare. Kisi biga lo yeri gu teh wena tu boya luri ajau, simbian dige wale. Ngamelu da, si dengoi sentode mena fongu dahare meisa. Pingu Mesa ma, tiada dana ni amat terdanda walau tiga sahaja pun ada nada mimi Mesa, sahaja Mesa riba. Mesa riga zombie itu takkan ni lo, samurai dana mui Mesa go, tanji aki pawaruga lusu kebi sahaja jawari. Tanah kena luar ne dewi, tuluga aki bawa melu ada ke mana, nak kau tuh sami adi di leja go mana. Tergelar tapakanim, maki masa ngah tu sahaja lola jawa. Nauta thambaro sawadai ne dewi, sawadai ga mui Mesa osing kolai bari. Wemisa yang melabe, imenu ye, lada yang wemisa dah yang lagi bare. Sawadai ga nak kau tuh ishan labi, akiu ati tabu, tayu kanai de.
ตัวเองก็ตัวเองเลยเรียนมาอีกเนี่ยอาคิโอได้แค่แค่วาเลยอาคิยาเลยอนาคตไม่จะสร้างตัวมีแล้วเดี๋ยวชาวเน็งเกวาเลยทำไมแต่ยังเลือกไปก็อาคิยาไปก็ทุบอะไรบีเลเวงอะไรเนี่ยนั่นตัวเกวาเลยสวัสดีก็เลยตัวเด็ดอะไรพวกเบียววาเลยอาคิยาเลเวงอีหลงโน่ตีมีก็ไม่เสียเสียมาไปสักทีก็ทีเนี่ยมาเนี่ยจะได้หน้าวาเลยไปสักทีก็จะได้มาไม่พี่บาร์เลย อากิยาฮิเมโนนี่เนี่ยตัวสิริสาวตัวใครน้องอาจารย์ตุยนี่วะเลยไอ้รองอากิยาตั้งบิดีลูฮิเมโนก็เซนยันลาลูพี่เบ้สิริเต้าเฉยตอนนั้นไอ้สิริจะเลิกกูติงท้าบีเมลูพี่เอาเกวาเลยคุณลักษมีอะไรไม่ใช่ก็ไอ้สิริเลิกกูอากิโอทุบบีวะเลยแล้วไม่ใช่ก็แม่สิมิชิอาเจ้าเจ้าสิ่งกูเว้นมีนายนับพี่บาร์เลยสุรุระก็อากิยาเจ้าสิมิชิอาด้วยแล้วไม่ใช่ก็พามาลูลูมีเอาอากิยาฮิเมโนยี่มีนักกูมาจ้างเงินไล่เขมิลูสิทธิอาเบียววีแล้วไม
ါတယ်။တစ်ဖက်မှာတော့ပါဝါကဇွန်ဘီတွေနဲ့တိုက်ခိုက်နေပြီးတန်ဂျီကတော့ဆာမူရိုင်းတောင်းကောင်နဲ့တွေ့ပါတယ်။ဆာမူရိုင်းတောင်းကောင်မှာပါလာတဲ့လက်နက်ကင်တွေရဲ့ဆွေမျိုးတွေကဇွန်ဘီဖြစ်ပြောင်းသွားပါတယ်။အဲ့ချိန်မှာတန်ဂျီကဇွန်ဘီတွေကိုတက်လိုက်ပါတယ်။ဒါကိုဆာမူရိုင်းတို့ကမကြင်မကြမ်းဖြစ်နေကြတာပါ။တန်ဂျီဘက်ကလည်းအရှောင်ပေးရကြောင်းနှစ်ယောက်လုံးပုံစံပြောင်းပြီးတိုက်ခိုက်ကြပါတယ်။ရထားကောင်မှုပေါ်မှာတိုက်ကြတယ်။ရထားဝန်းထဲမှာတိုက်ကြတယ်။ဆာမွိုင်းတာကသူ့ရဲ့အရင်မျက်နဲ့တိုက်ခွတ်သုံးတာကြောင့်တန်ဂျီကလက်နက်ဖက်ပြတ်သွားပါပြီ။ဆာမွိုင်းတာကတန်ဂျီမသိခင်သူ့ဘိုးကိုတတ်ခဲ့တဲ့အတွက်တောင်းပန်ခိုင်းပါလေ။တောင်းပန်မှန်ဆိုရင်တသနဲ့အသက်ထွန်းအောင်တက်ပေးမယ်လို့ပြောပါရယ်။ဒါပေမဲ့တန်ဂျီကခေါင်းမှာလွှားစက်တစ်ခုရှိနေတဲ့အကြောင်းစက်တက်နိုင်နေရဲ့ပြောပြီးဆက်ပြီးတိုက်ခိုက်ကြပါရယ်။နှစ်ယောက်ပြန်လူရှင်ဝင်ကြပြီးတန်ဂျီရဲ့ခေါင်းကလှသာအပြားကြီးကကျိုးသွားခဲ့ပါရယ်။တကယ်ကဆာမွိုင်းတာရဲ့အဆုံးသက်ပါ။ဆာမွိုင်းတာရဲ့ခန္ဓာကိုယ်ဟာနှစ်ပိုင်းတိတိကိုပြတ်ထွက်သွားဖြစ်ပါရယ်။ပါလို့လဲဆိုရင်ဒန်ဂျီရဲ့ခြေတစ်ဘက်ကနေလှော်တော်ဆက်တစ်ခုထွက်ပေါ်လာပြီးပိုင်းဖြတ်ခဲ့ရကြောင်းမှာဒါပေမဲ့သူကလည်းဒန်ဂျီတို့လိုမိစ္ဆာတစ်ပိုင်းလူတစ်ပိုင်းပဲဖြစ်တာကြောင့်မသိသေးပဲလူပုံစံနဲ့ပြန်နိုးလာပါတယ်လက်ပြန်ကျိုးတော့အတုခံထားရပါတယ်ဒန်ဂျီကရဲတွေကဒီဘဲကိုလောင်ဖမ်းခင်အာခီနဲ့ပြန်ဝဲတစ်ခုလုပ်ပါတယ်ဒီဘဲကသူတို့ဖွဲ့ရမင်းမလာလေးဟီမဲနို့ကိုတတ်ခဲ့တဲ့သူရဲတွေလာဖမ်းမိသွားရင်ထောင်ထဲမှာအေးဆေးနေနေရတော့မှာအာခီနဲ့ဒန်ဂျီကဆာမွိုင်းတောက်ကောင်ရဲ့ယောက်ျားလေးဘော်လုံးနေရာကိုတယောက်တစ်ချက်စီကန်မယ်ဘသူကန်တာကဒီကောင်အတန်ကျဲဆုံးအော်မလဲဆိုတာကိုပြန်ကြရပါဇလန်းနောက်ခံမှာတော့မာကီမာဆန်ကအထက်ကလူကြီးတွေကိုစာဝတ္တရီနဲ့ပတ်သက်လို့အစီရင်ခံနေပါတယ်စာဝတ္တရီကမွေမိစာနဲ့စာချုပ်ချုပ်ပြီးတနတ်မိစာနဲ့အကျိုးတူလုပ်လုပ်နေတာစာဝတ္တရီကဒန်ကြီးရဲ့နှလုံးသားကိုလိုချင်နေတယ်စာဝတ္တရီကိုဖမ်းခေါ်လာခဲ့တဲ့လမ်းမှာမွေမိစာကသူ့ကိုကြိုက်စားသွားတယ်ဒါကကုကုကိုတက်တိလိုက်တာလို့ယူဆရပါတယ်အခင်းဖြစ်ပွားခဲ့တဲ့အစာအုပ်ထဲမှာတနတ်မိစာရဲ့အသားစာ 1.4 ကီလိုဂရမ်ကိုတွေ့ခဲ့တယ်ထာနာမှာရှိနေတဲ့5ကီလိုဂရမ်နဲ့အားလုံးကိုပေါင်းစပ်လိုက်မယ်ဆိုရင်တနတ်မိစ္ဆာရှိနေတဲ့နေရာစီရွေးရှားနေပြီလို့မာကီမာဆန်ကပြောပါတယ်။အထက်လူကြီးကဘယ်ဘက်ကိုရွေးရှားနေရလဲလို့မေးလိုက်ရင်စီဇန်1ကဒီနေရာမှာအဆုံးသတ်ထားပါတယ်။စီဇန်2ထွက်ရင်လည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Channel လေးကို Subscribe လုပ်ရသေးရင် Subscribe လုပ်သားပြီးစောင့်မျှော်ပေးလို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။